to talk about some shit in our living environment. Yeah, let's get it, man. ကျွန်တော်တက်စကလုံးနေနောက်မှာကျန်တဲ့နဲ့မူသားတွေများတယ်ကိုလိုရဆွဲတွေးပြီးရှောက်ကောင်ငါလို့မှထူပါရင်နားမလဲလူလူချင်းချောက်ခွားရဒါချွတ်တယောက်ပေါ်တယောက်လူပါတွေဝါတယ်မြင်ကွင်းရှိကောင်းပြတဲ့သူကပို့ပြီးတော့ထူးကြရေးသွားမင်းနေနဲ့ထပ်ပြီးမပတ်သက်ချင်းအောင်နောက်လို့ဘသူမှရောမဝင်စောက်ဖို့လဲသိမလို့တက်တာမို့လူတစုရဲ့လို့ချက်မပေါ်ချင်းဟိုလူဒီလူတွေကပြောရင် follow Running on my own, and I go Babylon like a sumo. Living the life with my own way, I might a move. We go nyan yin nei ma de lu ne shin ma fight a yo lo ko mya long nei ga chi wo cha ma mye mae te like a boat what what in the mya twi the mya twi ga sam the wrong lu de ye pit ti mu can you jet the sam the wrong ma tu wo a ko ya ma ma ti bwa de ga sam the wrong shi sam ma chi lan ni twa energy the sam the wrong in the mya twi the mya twi ga sam the wrong lu de ye pit ti mu can you jet the sam the wrong ma tu wo a ko ya ma ma ti bwa de ga sam the wrong shi sam ma chi lan ni twa energy the sam the wrong life is no movie but wa saw wan yong ngan ya de lu da စစ်ကနေဆက်ရုပ်သဏ္ဍာန်ပြောင်းမှာပဲပုံမှန်ကြားတဲ့တမဲရိုးကြတဲ့လောက်ကိုမလောက်ရင်လူရံမွေးနာကထုံးစံလာပဲပစက်တွေကိုစောက်ယူဆိုင်နေတဲ့ဘွားကဒိဗံရှိပဲဆုံးသက်သွားမယ်မြင်မတူလဲမုန်းတာပဲဒိဗံရှိတာမှလုံးဝပဲတိတ်ကသုံးကြခဲ့တာကိုပြစ်တင်ဘဲတော့မှပြီးဆုံးမှာလဲမင်းတို့ရဲ့တတ်မှတ်ထားတဲ့လူမှုရေးစံချိန်စံနှုန်းထားတဲ့မပြည့်မီအဲ့တော့ဘေးကိုထွက်နေပြီးစောက်ွက်လိုက်ပြောင
ည်သူတွေရှေ့ခမောင်းလာမကြီးပါနဲ့ငါ feel like တနေ့ကြအဲ့လူတွေအကုန်လုံးကိုစောက်ခွက်ထတီးမှာ yeah မြင်သမျှတွေ့သမျှတွေ့ကစမ်းတဲ့ round လူတွေရဲ့ဖြစ်တည်မှုခံယူချက်တွေစမ်းတဲ့ round ဘသူကိုအားကိုးရမှန်းမသိဘွားတွေကစမ်းတဲ့ round ရှေ့ဆက်မဲ့ခြေလန်းတွေတို့ energy တွေစမ်းတဲ့ round မြင်သမျှတွေ့သမျှတွေ့ကစမ်းတဲ့ round လူတွေရဲ့ဖြစ်တည်မှုခံယူချက်တွေစမ်းတဲ့ round ဘသူကိုအားကိုးရမှန်းမသိဘွားတွေကစမ်းတဲ့ round ရှေ့ဆက်မဲ့ခြေလန်းတွေတို့ energy တွေစမ်းတဲ့ roundSam the round. Sam the round.